သာသနာတော်နှစ်2554ခုနှစ်ကောဇာတကရ1382ခုနှစ်ဒုတိယဝါဆိုလဇန်2ရက်2010ခုနှစ်ဇူလိုင်လ23ရက်ရန်ကုန်တိုင်းမရန်ကုန်မြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွဲရေးဦးစီးဌာနသဗ္ဗုသီရိဗိမ္မာန်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစေအနန္တငါးပါးဥထိတ်ထားလျက်ဘိုးဘွားမိဘများနှင့်ဥတ္တဆိုးရအာယေစု၍ဒေါလခင်မိသားစုကိုကျော်သိန်းစေဆိုင်ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်သစ္စာဒေသနာဓမ္မစကြာတရားဒေသနာတော်ဒီကနေ့ညတပည့်သမီးခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံအာယုံပြုကတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂေါတိဟိပိယပမေယံကာလံကရုဏတော်တိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တယောနာထောဝိနိယအများစွာတတဝါဤခြံသာစီပွားလိုလာတောင်းတဂုံပေါင်းခါသည်ဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံရတဲ့တိုင်းဒါဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဣဒယသတ္တလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာသည်ချေလဲအင်ငါမေတ္တာကြီးမှသမိတာနှင့်တထာဇနီးဆွန်ခြင်းကြီးဟုကျသည်ထပွဲငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြည့်ရန်ဤတန်ကျိုးကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပမညင်းတို့ကတော်ဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတတ္တနာတတ္တဝိနည်းများစွာတတ္တဝါဤခြံသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတည်သစ္စာဒေသနာဓမ္မစကြာအပိုင်းလေးရှင်ကုန်တညာအမှုရှိတဲ့ပိဇဝရကြီးငါဥရောအဘုရားမြတ်စွာကအနုယောဂနှမျိုးကိုရှောင်ရှားပြီးမဇ္ဈိမပရိပရာလမ်းကသွားဖို့စတင်ပြီးတော့သွန်သင်ဆုံးမတယ်မဇ္ဈိမပရိပရာလမ်းကသွားပုံသွားနည်းကိုသစ္စာလေးပါးရှင်းပြခြင်းဖြင့်သွားပုံသွားနည်းကိုရှင်းပြမဇ္ဈိမပဋိပဒလမ်းကြောင်းကဘယ်လိုရှင်းရမလဲလို့ဆိုတာသစ္စာဒေသနာသစ္စာလေးပါးကိုရှင်းပြခြင်းဖြင့်မြတ်စွာဘုရားမဇ္ဈိမပဋိပဒလမ်းကိုရှောက်ခိုင်းခဲ့တယ်အဲဒါကြောင့်မလို့တပည့်ဆက်ကြပါဠိတော်မှာမဇ္ဈိမပဋိပဒဆိုတာရှင်းလင်းဟောကြားပြီးတဲ့နောက်မှာသစ္စာလေးပါးကိုရှင်းပြတယ်ပေါ့သစ္စာလေးပါးကိုရှင်းပြတဲ့အခါမှာဣဒံခောပနဘိက္ခေဒုက္ခအရိယသစ္စာဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခမရဏပိဒုက္ခအပိယိတံပြောကောဒုက္ခပိယိဝေပြောကောဒုက္ခ
ยันเปสสันนะละเปติตันติทุกขังตังไคเตนะปิสุปาระนะขันธาปิทุกขาโลชิวสะทุกขะทิสสาโหရှင်းပြမဇိမဝပတိပဒာလမ်းကြောင်းကနေရှောက်မယ်ဆိုလို့ရှင်ဟောဒီဒုက္ခတွေကိုမြင်အောင်ကြည့်ဖို့လိုတယ်လို့ဒီလိုပြောတာเนาะအဲ့တော့ပထမတော့လူသည့်သူသည့်ဒုက္ခပေါ့လေ အများအတွက်ထင်ရှားတဲ့ဒုက္ခတွေကိုမြတ်စွာဘုရားအရင်ရှင်းပြတယ်။စာတိပိဒုက္ခ၊ဇရာပိဒုက္ခ၊ဗျာတိပိဒုက္ခ၊မရဏံပိဒုက္ခ။မွေးဖွားရတာလဲဆင်းရဲတာပဲ။အိုရတာ၊နာရတာ၊သိရတာလဲဆင်းရဲတာပဲ။ဒါတွေကဘယ်သူမှမကြိုက်တဲ့အရာတွေပေါ့။အိုရဲ၊နာရဲ၊သိရဲဆိုတာမကြိုက်တဲ့အရာတွေပဲ။နောက်တစ်ခါ အဘိယေဟိတံယောဂောဒုက္ခဘိယေဟိဝေပြောဂောဒုက္ခကိုမနစ်သက်တာတွေနဲ့တူတူနေနေရရင်ကိုနစ်သက်တာတွေနဲ့ခွဲခွာရရင်စိတ်ဆင်းရဲတယ်ဆိုတာလေလူသည့်သူသည့်ဒုက္ခမျိုးပဲနောက်ယံပိဿံနာလည်းပဲဒီတံပိဒုက္ခလိုချင်တာမရဘူးဆိုတာလည်းပဲဆင်းရဲဒုက္ခတစ်မျိုးဆိုတာအလုံးသဘောပေါက်ထားကြတယ် သို့သောမြတ်စွာဘုရားဆိုလိုတဲ့ဒုက္ခကြတော့ထိတဲ့ပုံလေးနဲ့သာကြတော့တန်ခိတ်တေနပင်စုပါရနက္ခန္ဓာဒုက္ခအဲ့ဒါကြတော့ဝိပဿနာဉာဏ်နဲ့ကြည့်မှဥပါဒနက္ခန္ဓာဒုက္ခလို့ဆိုတာသိနိုင်မယ်ပေါ့ဝိပဿနာဉာဏ်နဲ့မကြည့်နိုင်ဘူးဆိုလို့ရှိရင်ဒုက္ခလို့မသိနိုင်ကြဘူးအဲ့တော့ဒီနေရာမှာဒုက္ခဆိုတဲ့စကားလုံးကို မြန်မာလိုလဲဆင်းရဲလို့ပြန်တယ်အင်္ဂလိပ်လိုပြန်တဲ့အခါမှာလဲဆဖားရင် The noble truth of suffering လို့ဒုက္ခရိယသစ္စာကိုဆဖားရင်းနဲ့ပဲပြန်ရတယ်ပေါ့အဲ့ဒီပြန်ဆိုချက်ကိုကြည့်မယ်ဆိုလို့ရှင်ဒုက္ခဆိုတဲ့အဓိပ္ပာယ်ရဲ့စကားလုံးရဲ့အဓိပ္ပာယ်ကိုမထိရောက်ဖဲနဲ့ဖြစ်နေတယ်ပေါ့ အဲ့ဒီစကားလုံးရဲ့အဓိပ္ပာယ်ကိုတက္ကရာက traditional meaning ခေါ်တာပေါ့လေအစဉ်အလာဖွင့်ဆိုခဲ့တဲ့အဓိပ္ပာယ်နဲ့မကိုက်ညီဘူးတဲ့ဒုဆိုတာဘာလဲလို့ဆိုရင်အေးယုံမုန်းစရာကောင်းတယ်ကျင့်တတ်စရာမကောင်းဘူးလို့အဓိပ္ပာယ်ရတယ်ခဆိုတာကတော့ကိုယ်ထင်တဲ့အရာတစ်ခုမှမရှိလို့ emptiness ဘာမှမရှိတဲ့အရာကိုကမြဲတယ်ထင်ပေမဲ့မမြဲဘူးချမ်းသာတယ်ထင်ပေမဲ့လို့မချမ်းသာဘူးကိုယ်ပိုင်တယ်လို့ထင်ပေမဲ့လို့တကယ်ကတော့ပိုင်တာမဟုတ်ဘူးအဲ့တော့ကိုယ့်ရဲ့အထင်အမြင်ယူဆချက်တွေဟာတစ်ခုမှမရှိလို့ခရရဲ့အဓိပ္ပာယ်ကကောင်းငင်ကောင်းငင်ဆိုတာလေးဟာပြင်ကိုပြောတာလေးဟာပြင်ဆိုတာဘာမှမရှိတဲ့နေရာကိုပြောတာလေဒုဆိုတာ ပြဿနာတွေအားလုံးရဲ့စုဝေးရာဖြစ်သောကြောင့်ယုံမုန်းစရာကောင်းတယ်ဆက်ဆုပ်စရာကောင်းတယ်ကြည့်လေဒီယုံနံဓမ္မသင်္ခါရတရားတွေပေါ်မှာပြဿနာတွေအားလုံးဟာစုနေတယ်ခုနကပြောတဲ့ပြဿနာတွေဝေရတယ်နာရတယ်တရားတယ်ဆိုတဲ့ဒီပြဿနာအဲ့ဒါတွေအားလုံးကိုစုပြီးတော့နေသည့်အတွက်ကြောင့်ခြေနဲ့စရာမကောင်းဘူး နှစ်သက်စရာမကောင်းဘူးယုံမုန်းစရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဒုလို့အမှုဒုဆိုတဲ့စကားလုံးကကုသ္စိတဆက်ဆုပ်စရာကောင်းတယ်ယုံစရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ပြောတာခဆိုတာကောင်းငင်ဘာမှမရှိဘူးလက်ဟာပြင်ဘာတွေမရှိတာတုံးဆိုကိုယ့်ရဲ့ထင်မြင်ယူဆထားတဲ့အရာတွေတစ်ခုမှမရှိဘူးလို့ဒီလိုပြောတာနော် အဲ့တော့ဒီအဓိပ္ပာယ်ကိုကြည့်မယ်ဆိုလို့ရှင်ဒုက္ခဆိုတဲ့ပထမအရိယသစ္စာတန်ခိုက်တေနပိစုပါဒနက္ခန္ဓာပိဒုက္ခဆိုတဲ့မြတ်စွာဘုရားနောက်ဆုံးခြုံငုံပြီးတော့ဟောလိုက်တဲ့အမတန်၄နှစ်နဲ့ဒုက္ခဆိုတာဒီအဓိပ္ပာယ်ထဲမှာပို့ပြီးတော့ဆင်းလျော်တယ်ပေါ့လူတွေကခန္ဓာ၅ပါးကိုကြည့်ပြီးတော့တစ်ခုခုရှိနေတယ်မြဲတဲ့သဘောတွေရှိတယ်နှစ်သက်စရာတွေရှိတယ်ဒီလိုထင်းနေကြတယ်
Longwa Bahama Mashire Aya Dilu Bahama Mashire Aya Pshidoja Dukha Lu Khanangabaha Dikero Dure Alunga Tini Jare
Nesa, Nere Lutene, Nere the Wall, Timamashivu, Kanangawam. Chanare Lutene, Chanare the Wall, Kanamamashivu. Dindere Lutene, Dindere the Wall, Kanamamashivu. Ada, good Lujapside, Lu, Luriga Tenere, Eri Kanagoma. Ada, so red the Wall, and Mashivu, Luso, Ama Mashivu, so red David Gupiora, no? အဲ့လိုပြောတော့ဒါဆဖာရင်လို့ကျန်တဲ့အဓိပ္ပာယ်ကဝေးဆဖာရင်ဆိုတာကလူတွေဟာနာဂိုက်တာတို့၊သွားဂိုက်တာတို့၊ဒုက္ခရောက်နေတာတို့ဒါမျိုးကိုသာရည်ရွယ်တာဟုတ်ပါဘူး။အဲ့ဒါကြောင့်မို့လို့တီယိုနိုင်ငံကထောက်တာဝါပေါ်လာရာဟုလားဆိုတာပမာပြေရောက်လာဘူးတဲ့အဲ့ဒီဆရာတော်ကြီး သူရေးတဲ့စာအုပ်ထဲမှာဟောတဘုဒ္ဓထော့ဆိုတဲ့စာအုပ်ရှိတယ်အမြဲတမ်းနာမည်ကြီးတယ်ပေါ့ဟောတဘုဒ္ဓထော့ကိုမြန်မာပြည်မှာလည်းပဲဆေးရမောင်ဥက္ကိုလေးကမြတ်ဗုဒ္ဓဒေသနာဆိုပြီးတော့ပမာလို့ပြန်ထားတယ်အဲ့ဒီဟောတဘုဒ္ဓထော့မှာဒုက္ခသစ္စာကိုဒုက္ခကိုစဖားရင်လို့မပြန်ဘူးဒုက္ခလို့ပဲပြန်ဘာဖြစ်လို့တော့ဆိုတော့ ဆဖာရင်လို့ပြန်လို့ရှင်အလွန်ပေါင်းကျင်းသွားတယ်အလွန်ပေါင်းကျင်းသွားတယ်တကယ်ဆင်းရဲနေမှာဆဖာရင်လို့ခေါ်တာမဟုတ်ဘူးဒုက္ခသစ္စာဆိုတဲ့အထက်မှာဇန်ချမ်းသာတွေပါတယ်ဆိုတာတတိထားဖို့လိုအပ်တယ်အခုလို့တော့ဆိုဥပါရณะခန္ဓာ၅ပါးတယ်ဥပါရณะခန္ဓာ၅ပါးဆိုတာလောကီခန္ဓာတွေလောကီခန္ဓာဆိုတဲ့အထက်မှာဇန်တရားတွေလည်းပါနေတယ်ဒီထက်မှာနော် အဲ့တော့ဇန်တရားတွေကိုဆင်းရဲတယ်လို့သွားပြောမယ်ဆိုလို့ရှိရင်ဖြစ်နိုင်ပါ့မလားဖြစ်နိုင်ဘူးအေးဒါကြောင့်မို့လို့ဇန်ချမ်းတွေဇန်ချမ်းသာတွေပါပါဝင်တဲ့အလုံးမှုခြုံငုံမိဖို့ရတဲ့ဒုက္ခဆိုတဲ့စကားလုံးဟာပြန်နေကြရိုးရဖြစ်တဲ့ဆင်းရဲတယ်ဆိုတဲ့အဓိပ္ပာယ်မပြောင်းမနဲ့ဒုက္ခလို့ပဲထားတယ် emptiness လို့ဒီလိုဆိုလိုတဲ့အဓိပ္ပာယ်ကိုမိတ္တုဒီမဲ့မှာဖွင့်ပြထားတယ်။ဟောအဲ့ဒီအဓိပ္ပာယ်ကအလွန်စီလျော်တယ်လို့ပြောရမယ်။ဘာဖြစ်လို့ရုံဆိုလို့ရှင်ဇန်ချမ်းသာတွေဟာဒီဘာမှမရှိသည့်အတွက်ကြောင့်ပြီးတော့ဇန်ချမ်းသာလို့ဆိုပေမဲ့လို့ဆင်းရဲဒုက္ခတွေရဲ့စုပြုံတည်ရှိရဖြစ်လို့ကျင့်သက်စရာမကောင်းဘူး။တည်သက်စရာမကောင်း အဲ့ဒါကြောင့်မို့လို့ဒုက္ခဆိုတဲ့နာမည်ကိုပေးထားတယ်စကားလုံးလေးနှလုံးဟာတစ်လုံးစီအဓိပ္ပာယ်ရှိတယ်လို့ဒီလိုမှတ်ရအောင်နော်ဒုဆိုတာကုသ္စိတခဆိုတာဒုစ္စဘာမှမရှိဘူးကုသ္စိတနဲ့ဒုစ္စကုသ္စိတဆိုတာယွန်စရာကောင်းတယ်ဒုစ္စဆိုတာဘာမှမရှိဘူးချင်းဒီလိုပြောလို့တာအဲ့အဲ့ဒီအဓိပ္ပာယ်ကိုသင်္ခါရတရားတွေပေါ်မှာ ဒီလိုရှုမြင်နိုင်အောင်မျက်စိမှာပဋိပဒါလမ်းကရှောက်တယ်ဆိုတာသင်္ခါရတရားတွေပေါ်မှာဒီလိုရှုရမယ်လို့ရသော်ဗျာကဒီဒုက္ခသစ္စာကိုရှင်းပြနေတဲ့အချိန်မှာရှင်ကုန်ညညာမထေကြီးဟာရှင်ကုန်ညညာဟာအဲဒီတုန်းကတော့ရဟန္တာရမ်းမဖြစ်သေးဘူးပေါ့နော်ပိဿဝဂီတွေရဲ့၅ပါးစလုံးဟာဒုက္ခအကြောင်းကိုသူတို့အလေးနဲ့ထားပြီးတော့စဉ်းစားနေကြတဲ့အချိန် စဉ်းစားတယ်ဆိုကြတဲ့ကအပလိုက်လုပ်နေတာလို့ပြောတယ်ဒုက္ခကိုဒုက္ခလို့ရှုမြင်နေတာသူတို့တဏ္ဍာမှာဝိပဿနာဉာဏ်ဖြစ်နေပြီလို့ဒီလိုပြောရတယ်တကယ်စကြတရားနာရင်ဝိပဿနာဉာဏ်ဖြစ်တယ်အေးတချို့ကတော့ထင်မယ်တို့ရိတ်တာသွားပြီကျင့်ရတာတော့ရတော့ကြဆယ်စခန်းတော့ကြဆယ်စခန်းလေဆယ်ပေါင်းမြောင်များစွာကျင့်ထားတော့လေသောတာပန်မဖြစ်ပါလားလို့ ရှင်ကုန်ညညာတို့ကြတော့ဒုဗ္ဗစကြတရားနာလိုက်တာနဲ့သောတာပန်ဖြစ်သွားတယ်ဝိသခါတို့ကြတော့ခုနှစ်အရွယ်လေးသောတာပန်ဖြစ်သွားတယ်မကျင့်လိုက်ရဘူးလို့ထင်ကောင်းထင်လေးဟောနေတဲ့အချိန်မှာဓမ္မပဒအထက်ကထာမှာဇ
ရေးထားတဲ့စကားလို့တတိစူးဆိုင်ပြီးတော့လေးလေးစားစားတရားနားနေခြင်းဒီပင်လည်းအဲ့ဒီတရားကသောတပတိမက်စသောကောင်းကျိုးများကိုပေးနိုင်စွမ်းရှိပါတယ်လို့ဒီလိုပြောတာနော်အာယုံဆိုင်ပြီးတော့နားတာအင်္ဂလိပ်လိုပြောမယ်ဆိုအာယုံဆိုင်နားတာဟာ mindfulness ပေါ့တတိဆိုင်ပြီးနားတဲ့အချိန်မှာ तू ကမမတသာနားတယ်ဆိုတာ apply လုပ်ပြီးတော့နား apply လုပ်တယ်ဆိုတာအေးတရားကဒီလိုဆိုတယ်ငါခန္ဓာကိုယ်မှာလည်းဒီတိုင်းပဲဟုတ်လိုက်တာတရားနာရင်လည်း apply လုပ်သွားလို့ရတာပဲဒါ apply လုပ်နေတာပဲလीတရားကိုအာယုံဆိုင်ပြီးနားလိုက်လို့ရှင်ဩဒုက္ခအကြောင်းကိုရှင်းပြနေတဲ့အချိန်မှာဒုက္ခရဲ့သဘောတွေကိုသိနေတယ်ပေါ့အဲ့ဒါလို့သိတယ်ဆိုတဲ့နေရာမှာပထမကတော့သဝနာပฏิဝေဒလို့ခေါ်တယ်ကြားနာတဲ့အခါမှာကြားနာခြင်းဖြင့်ထိုးရင်းသိတဲ့အသိဉာဏ်ရတယ်ပထမဒုက္ခအကြောင်းမြတ်စွာဘုရားရှင်းပြနေတော့သဝနာပฏิဝေဒအဲ့ဒီသဝနာပฏิဝေဒကိုအခြေခံပြီးတော့လေ့ကျင့်လိုက်တဲ့အခါဒီဟာထပ်တလဲလဲဖြစ်အောင်ကြားနာပြီးရင်လူကစဉ်းစားတာပဲလေကြားလိုက်တဲ့စကားအပေါ်မှာထပ်ပြီးစဉ်းစားနေအဲ့ဒီထပ်ပြီးစဉ်းစားနေတယ်ဆိုတာတမ္မသင်္ကပ္ပဖြစ်နေတာပဲပေါ့အဲ့ဒီလိုထပ်ပြီးတော့စဉ်းစားနေအောင်ကစိတ်ကနေအားဆိုင်ပေးနေတာတမ္မဝါယာမပေါ့ဒီသဘာဝတရားလေးပုံမှာစိတ်ဆိုင်ထားတာကတမ္မတတိပေါ့စိတ်တွေတခြားလွင့်မသွားပဲနဲ့ဒီသဘာဝတရားပုံမှာစုစည်းထားတာတမ္မသမာဓိပေါ့အဲ့ဒီလိုတမ္မသင်္ကပ္ပတမ္မဝါယာမတမ္မတတိတမ္မသမာဓိဆိုတဲ့ဒီမဂ်ကင်းနေစွမ်းအားနဲ့ကြည့်လိုက်တဲ့အခါကျတော့စုစည်းပြီးအချိန်ချင်းဖြစ်အောင်ပထမကြားလိုက်တာတစ်ချိန်ပဲကြားလိုက်တဲ့အချိန်ပေါ်မှာထပ်တလဲလဲစဉ်းစားတာကျတော့ဘာဝနာလို့ဖြစ်လာတယ်ပေါ့အချိန်ချင်းဒီစိတ်တွေဖြစ်လာတယ်ဒီအသည့်တွေဖြစ်လာအဲ့ဒီလိုဖြစ်လာလို့ထိုးတွင်းပြီးတော့ဩဒုက္ခဆိုတာမှန်တာပဲလို့သဘောကျသွားပြီဆိုတဲ့အခါကျတော့ဘာဝနာပฏิဝေဒလို့ခေါ်တယ်အေးညံထက်တဲ့ပုံစံတွေကြတော့တဝနာပฏิဝေဒပြီးလို့ရှင်ဘာဝနာပฏิဝေဒဆိုတာလာတော့ဒုက္ခသစ္စာကိုထိုးတွင်းပြီးတော့သိတယ်လို့ဒီလိုပြောတာเนาะသို့တော့ထိုးတွင်းသိခြင်းကိစ္စဟာဘယ်မှာကြောင့်မှပြီးတုံဆိုလို့ရှင်ဒုက္ခသစ္စာကိုမြင်ပြီးတော့ပယ်เสียရှိတဲ့ကိလေသာတွေကိုပယ်ပြီးမှသူ့ရဲ့တာဝန်ကပြီးတယ်ပေါ့ကိလေသာတွေကျန်းနေသေးရင်မပြီးသေးဘူးသူ့တာဝန်ဆိုပါစို့သောတပန်ဖြစ်သွားလို့ရှိရင်ကိလေသာတွေအကုန်မပယ်သေးဘူးမပယ်သေးသည့်အတွက်ကြောင့်သောတပန်นี่ဖြစ်ဖို့သောတပန်ဖြစ်ယုံဖြစ်တဲ့ဖြစ်စီတတ်တဲ့ဝိပဿနာဉာဏ်ကအဆုံးမတတ်နိုင်သေးဘူးဒါကြောင့်မလို့သက္ကရာဂံဖြစ်ဖို့ဝိပဿနာချင်းစဉ်ထပ်ချင်းရတခါတော့သက္ကရာဂံမိမဲ့သက္ကရာဂံမိဖို့ရသွားလို့လေဝိပဿနာချင်းစဉ်ကအဆုံးတတ်ပလားဆိုမတတ်သေးဘူးအနာဂါမိမဲ့ဖို့ရဖို့ရတဲ့ချင်းစဉ်တစ်ခုထပ်ချင်းရပြန်တယ်အဲ့ဒါနဲ့ကိလေသာတွေကုန်မကုန်သေးတဲ့အတွက်ကြောင့်ဝိပဿနာခြင်းစဉ်ကိုထပ်ပြီးတိုးမြင့်ခြင်းလိုက်မှအရတမေအရတဖို့ကိလေသာတွေကုန်သွားပြီဆိုမှဘာဝနာပฏิဝေဒလမ်းဆုံးပြီးတော့သစ္စာလေးပါးကိုအလုံးသိပြီးဖြစ်တာပေါ့နော်အဲ့တော့မစ္စိမပฏิဝေဒလမ်းမှာမစ္စိမပฏิဝေဒလမ်းကြောင်းကလျှောက်လန်းနေဆိုတာဒုက္ခကိုသိအောင်လုပ်တာပဲဒုက္ခကိုသိအောင်လုပ်ဘာတွေနဲ့တည်တော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုရဲဒီမဲ့ကြီး၅ပါးနဲ့တည်တာပဲအဲသီလမဲ့ကင်ဆိုတာကကျွတ်တင်ပြီးတော့ပြင်ဆင်ပြီးသားဖြစ်နေပြီပြောမယ်ဆိုရင်ဒီချိန်မှာ तू ကတနွယ်ငင်တစင်ပါဆိုတာလို့ဒီချိန်မှာမူသားစကားပြောနေတာမဟုတ်သည့်အတွက်ကြောင့်သမဝါစာပြီးနေပြီပေါ့ကာယကံမှုကိုကျွလွန်နေတာမဟုတ်သည့်တဲ့ကြောင့်သမကမ္မန္တကိစ္စလည်းပဲပြီးနေတာပေါ့ဒုစရိုက်နဲ့အသက်မဝေးဘူးဖြူစင်းနေတဲ့အတွက်ကြောင့်သမအာဇီဝဆိုတာလည်းပြီးနေတာပေါ့အဲ့တော့မဂ်ကြီး၈ပါးပဲလို့ပြောရမှာပဲအလုံးလုံးနေကြတယ်အေးဒါမေဇိမပฏิပဒလမ်းကလျှောက်လှမ်းတာအ
Erlu dokago, mamandangan tila lusi. Ti dokaha, pajam, sinni yada le, sore, a chandi awu le divo lude, and no wasum of yisum. A chudi awu da divido, a chandi awu, madi de usum of yisum deu, tajamu, yasav yara. Eri dokaye, a chance, a chaman, diniama, a diga, padana, a chandi at the kureve, topio. Toto doka the buriasa, ditana the kurem hobu, away zale bamawe, no kilidari alum barawe. Tajamu Tita yet another one, yes of ya, this aliva with Shimjare kama. Doka the buriasa, ria this aha bale, me won't tobido. But they saw the mobaji to kulon tear them be the hot alima. The message and them met to red. ตัวเวสสัจจะมาตังโคปนิดันทุกขะตมุริยะอริยะทิสสะยายันตนะปอนุปุอิกันนันนิรากะทหะกะตะอิทังโคปนะไปคุยทุกขะตมุริยะอริยะทิสสะยายันตนะปอนุปุอิกันนันนิรากะทหะกะตะตัตตระตัตตระวินันทินิเตยะทิดันกามตนะภวตนะวิภวตนะอะลุทีนี้ทุกขะตมุริยะก็ ที่ทุกข์อ่ะอาจารย์ไม่ผิดนี่ล่ะหมอบุคนน่ะก็ပြောเกเรตังคิฏฐินะปิสุปารณะขันธาภิทุกข์ဆိုတော့ပြောเกเรทุกข์อ่ะอาจารย์ไม่ผิดนี่ล่ะหมอบุหรี่ตนะอุสงเนี่ยกันนี่กิเลสตาริจังผิดนี่ล่ะလို့ဒီလိုရှင်းပြလို့ล่ะเนาะအဲ့တော့တမ္မဒိဋ္ဌိကဒုက္ခကိုမြင်ပြီးတဲ့အခါမှာဒုက္ခသမုဒိယကိုပါတိုးချဲ့ပြီးတော့မြင်လာတယ်လို့မပြောလို့မရဘူးလား อ๋ออโจ้แล้วเนี่ยอาจารย์แล้วเนี่ยอโจ้แล้วเนี่ยเนี่ยส่วนรู้สิถ้าตุ้ยติเนี่ยหมู่ห่าอะเมดามะปี้ๆส่งเนี่ยติเนี่ยหมู่รู้เปล่าบ่ครับครับปี้ๆส่งเนี่ยติเนี่ยหมู่เว้ยทุกข์เห็นพี่တော့ทุกข์ตมุริยะကိုမမြင်ဘူးဆိုလို့ရှင်အโจ้ตาမြင်ပြီးတော့အเจ้าကိုမသိဘူးဆိုတဲ့အတိတ်ပဲရတယ်ပေါ့ครับครับဟောအโจ้လည်းသိတယ်အเจ้าလည်းသိတယ်နှစ်ခုလုံး สวาโซอเวสสะปิสสยาติงคาราติงคาราปิสสยาวิญญาณะဆိုလို့ရှင်ติงคาระကိုသိတယ်ติงคาระရဲ့အကြောင်းဖြစ်တဲ့အဝိဇ္ဇာကိုလည်းသိတယ်ဝိညာဏကိုလည်းသိတယ်ဝိညာဏရဲ့အကြောင်းဖြစ်တဲ့ติงคาระကိုလည်းသိတယ်ဆိုတော့ပြည့်ပြည့်စုံသွားပြီပေါ့ဟုတ်ပါဘူးအဲ့ဒါကြောင့်မို့လို့ဒုတိယအနေနဲ့ဒုက္ခသမုဒယအရိယသစ္စာဆိုပြီးတော့ဒါကိုတရုပ်ထုတ်ပြီးတော့ရှင်းပြတယ်ကဲကောင်းပြီ ที่ตนาชื่อนี่ลูกทุกข์หาผิดเนี่ยได้ตนาดีอยู่တော့အကြောင်းကြောင့်ဒုက္ခဖြစ်နေရတယ်လို့အကြောင်းနဲ့အကျိုးဒီနှစ်ခုရှုမြင်ခိုင်းတဲ့အခါမှာဒါဖြင့်အဲ့ဒီဒုက္ခတွေအဆုံးတတ်တဲ့နေရာကိုရှိရလားလို့မေးစရာရှိလာတယ်ပေါ့ပါပါဗျာအကယ်၍ ดุขข์ฤอสงตัตเตเนียไม่ရှိเว้เนี่ยจูซาနေရင်တော့อลัตตะဖြစ်มาပဲမရှိเว้เนี่ยအလုံးလုံးနေရင်ပြင်းမှန်းယုံပဲဖြစ်มาပေါ့ဒါမှမဟုတ်ဒုက္ခတွေရဲ့အဆုံးတတ်ချုပ်ငြိမ်းတဲ့နေရာကိုရှိနိုင်ရလားလို့ဆိုမြတ်စွာဘုရားဒါကိုတတ္တိယအနေနဲ့ထပ်ပြီးဟောတယ်ဒါလည်းပဲတာမဒိဋ္ဌိရဲ့အမြင်တစ်ခုပဲပေါ့เนาะ แม้กูไส้ไปลูกสุไล่ฐานในตะใจเนี่ยทุกข์นิโรธะกูตีไปวิปัตตนาจิตနေတဲ့အချိန်ကတဝနာပတိဝေဒဘာဝနာပတိဝေဒအနေနဲ့ဒုက္ခနဲ့ဒုက္ခသမုဒယကိုရှင်းရှင်းကြီးသိနေတယ်မဆိတ်ပေါ်လိုက်ဌာနနဲ့တပြိုင်နက်ဒုက္ခနိရောဓဆိုတာကိုသိလာပြီးဝိပဿနာရင့်ကျက်ပြီးတော့ဒုက္ခနိရောဓဆိုတာကိုသိလာဒါဖြင့်ဒုက္ခနိရောဓဆိုတာရှိတယ်ဆိုရင် ဘယ်လိုရှိတာလဲဆိုတဲ့နေရာမှာအေးအကြောင်းတရားတွေကိုဖယ်ရှားပြစ်လိုက်လို့ရှင်ဒီအကျိုးတရားဟာငြိမ့်သွားရမှာပဲအကြောင်းတတ်လို့ရှင်အကျိုးပြတ်တယ်အကျိုးတွေရက်သွားတယ်ပေါ့အကြောင်းတရားတွေကင်းပြတ်သွားလို့ရှင်အကျိုးတရားဟာရက်ဆိုင်သွားတယ်ဟုတ်တာပေါ့ဆိုတော့စီတီးနေတဲ့လူတယောက်ကြောင့်မို့လို့စီတန်ဟာအဆက်မပြတ်ကြားနေရတယ်ဆိုတာ ဒါဖြင့်တီးတဲ့လူကိုဖယ်ရှားလိုက်မယ်တီးနေတဲ့ဒုတ်တွေကိုဖယ်ရှားလိုက်မယ်ဆိုရင်စီတံဟာကြားနိုင်မှာအောင်မလားမကြားနိုင်တော့ဘူးတဲ့
si gu phe cha na ma ho be ne a chang dia gu phe cha lai da no a ra gu yat sa bya ga a chu gu phe cha da ma ho bu a chang gu phe cha a chang gu phe cha yin a chu ba phe cha bi da phit de di niya ma a the ka tha sia ji de ga shin pya le shi de yat sa bya ta khin ko ro mya ha de tu ye a pyu a mu Pane ladder and two rosary. Chinle menuye, a beautiful moon, ladder and two day. Bello chinle menuye, a beautiful moon, ladder and two day lesson. Chinle who can a bowlo sing, care would do a low on the jew, but do bout her lay, bout as you achieve. Bout a loo, Peshama, digare, do see me on my mo. Kay like our man solution, Kay will like guy name as we now got powder lure, tap on nebula. Eh, powder lure, shin like lotion, now that gay lana in my omula. That's how yes, I'll be at the game, Kurumia do a chongo shin at Nisan Ekotona. In your day, the other Jaro Mahoku drew a chugo like that name. That's how we'll do Jaro. Ye green. Do that logo lojare, ye greedy, a view moon at do the quit a gong yet, a view moon at do the bomb. Quiz or a gene bong like lucian, bong a loo maji, gay like gaida, do I? Dina gay bogan a jala, Eddie gay like gaila, to do up out this or do maji. Eddie gay gay nido, not a gay alone jala, Eddie gay like gaidiana. Ero. A duty album, my life be a low lonely Lucy. Must own I know. Care at the lonely, the lone lani, my baby. E. Dajamolo. Jim, yes, of Yaga, Doka Nirora Sura. Kona Joga, Ubara Nekanari, Nyain Dora, Hadoka Nirora, Dilo Mohovene. Itan Kobana Bakery, Doka Nirodo, Oriat this. Yota da ye watanaya, adi da viraga nirodo, sago padi nideko, modi anali oro. Eri dokahu, tolu nide, tanahu, loma pesha pilayusin, doka nyeno mabe. Blautin shade, nisenigo pira lesui. Hora, pisawagiri, misimabdi vada la ni shop, dokahu meonji, dokahu vadu toni rasura le meonji. A doka told me that John Diao, Pepe Lilusian, Doka Nido, and Menu Dwili May. Levangu Miamoya, John Diao, Peshapita, no? John Diao, Peshapita, and Doka Nido, Dwiat, eh? Dabjan, Eddie Lu, Lodi, Lopoya, Draga, Pane, Loa Malay, Surek Kajaro. Missy Mabadivirago went and I met the Munedima, Tabi the Holiday. Idan Kobana Bakery, Doka Nirora Kamini, Padivara, Ria Dissa. A Yamiwa Ariot Atingi Gomego, the Etida, Tama Deity, Sopiro. Hurry, make it Shibabe. Visim of Divara, I don't want to make it Shibabu Yoga. E Doka Nirota go, Jo on Duavo Jaro, Pay Langa Dua Maronzo, D Langa Ve Dualo, Sopi Pianbiro Horabe. Era, we better not chins in the coup. Yes, I'll be a shinja later. Era, the Vesajama, the two are ten, a load of warm about who looting out till it. The Vesaja, a lobe de ave bomb. A lobe de ave. Chi did Namedica baro, Doka whom ye on chi. Doka whom ye on chibi, Doka ye a jongu sha. Eddie a jongu better like Lucian, Doka ye now, drill me. No? Edinu Lonai on Pahu to the Amanesu, Megatis, a Padivarao, to the Hone, Megishiba, Jindiao, to the Hone. Da Emadama, O Sanichare, Chins in the coup, PP's own, Chins in the coup, Yasa, Hobia. Edo, we better Nadia, I told Nidia, so that Megatisa, a little lonely. Mega desaga, bago chi nidaro, bago chi amaroso, and doka o shua. Doka o shubido, doka e jong the muria who tweet. But do you win it that way, Yamale? A jongia o shad,
ဥပမာမယ်ဆိုတော့လူတယောက်ယောဂဖြစ်နေတယ်။ဘာကြောင့်ဖြစ်တယ်ဆိုတာယောဂဖြစ်ခြင်းအကြောင်းကိုအရင်ရှာ။ဟုတ်ပါဘူး။ယောဂဖြစ်ခြင်းအကြောင်းကိုမရှာဘဲနဲ့ဒီရန်ကူနေလို့ကတော့မပြောင်းနိုင်ဘူးပေါ့။ဟုတ်ပါဘူး။ဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းကိုရှာ။အဲ့ဒါနဲ့ပဲဒုက္ခတော့တွေ့ပြီ။ဒုက္ခကိုသိရပြီ။ခန္ဓာ၅ပါးဟာဥပါဒနဲ့ခန္ဓာ၅ပါးဒုက္ခ။သို့တော်ဒီဒုက္ခဘာကြောင့်ဖြစ်နေတာလို့မသိဘူးဆိုလို့ရှိရင်ဒီဒုက္ခရဲ့ခြုံငိမ့်အောင်တွေ့နိုင်ပါမလားမတွေ့နိုင်ဘူးဒါကြောင့်မလို့ဒုက္ခရဲ့အကြောင်းကိုတွေ့အောင်ရှာအဲ့ဒီအကြောင်းကိုဖယ်လိုက်တာနဲ့တပြိုင်နက်ဒုက္ခနိရောဓဆိုတာရလာလိမ့်မယ်ဒါတကယ်ဝိပဿနာကျင့်တော့လည်းပဲဒီကျင့်စဉ်နဲ့သွားတာပါဟုတ်ပါဗျာဒါကြောင့်မလို့ဝိပဿနာကျင့်စဉ်ရင့်တန်လာတာနဲ့တပြိုင်နက်ဝိပဿနာဉာဏ်ရင့်တန်လာတာနဲ့တပြိုင်နက်ဝိပဿနာဉာဏ်ကဘာကိုပေးလိုက်တုံးဆိုရင်အနှင်းလိုက်တုံးဆိုလို့ရှိရင်မဲစိတ်နဲ့ဖို့စိတ်တွေကိုအနှင်းပေးလိုက်တာပဲပေါ့ဒါကြောင့်မို့မဲစိတ်နဲ့ဖို့စိတ်ဟာဝိပဿနာရဲ့အကျိုးလို့ပြောလို့ရတယ်ပေါ့ဝိပဿနာဉာဏ်ရဲ့ဝိပဿနာဉာဏ်ကထုတ်လုပ်ပေးတဲ့အကျိုးတရားတွေပဲပေါ့ကောင်းပြီဝိပဿနာဉာဏ်မပါဘဲနဲ့မဲစိတ်ဆိုတာမပေါ်ဘူးဖို့စိတ်ဆိုတာမပေါ်ဘူအဲ့ဒီမက်ဆေ့ဖို့စိတ်ပေါ်လိုက်တာနဲ့တပြိုင်နက်ခုနကကိစ္စ၄ခုလုံးတစ်ခါတည်းပြီးသွားတယ်ပထမရှေ့ပိုင်းမှာကျင့်နေတာပုပ္ပဘာကပฏิပဒဝိပဿနာအကျင့်ကျင့်နေတုန်းကတော့တက္ကန္နစီသွားတယ်သူကဝိပဿနာကျင့်ကိုကျင့်နေတဲ့အချိန်မှာဝိပဿနာအာယုံရဲ့ဝိပဿနာရဲ့အာယုံအနေနဲ့ဒုက္ခကိုကြည့်တယ်ထိုဒုက္ခဘာကြောင့်ဖြစ်တယ်ဆိုတာကိုသိဒီဒုက္ခကိုဒီဒုက္ခရဲ့ဖြစ်ကြောင်းသမှုရိယကိုပယ်လိုက်ရင်ဒုက္ခနိရောဓတွေ့မယ်ဆိုတာသိ။ဒါဝိပဿနာနဲ့သိတဲ့အတိအအတလောက်။တကန္တစီတချိန်စီသိတာတပြိုင်နက်မဟုတ်ဘူးပေါ့။မက်ဆေ့ပေါ်လာပြီဆိုလိုက်တာနဲ့တပြိုင်နက်ဒီသစ္စာလေးပါးကတပြိုင်နက်သိပြီးသားဖြစ်သွား။ဒါဖြင့်ဗမာစကားတော်ရှိတယ်နှစ်ချက်တစ်ချက်ခုနှစ်ချက်ပြတ်အခုဒီမှာကျတော့တစ်ချက်ခုရင်၄ချက်ပြရမယ်တော့မက်ဆေ့ပေါ်လိုက်တာနဲ့တပြိုင်နက်ကိစ္စ၄မျိုးကိုတစ်ခါလဲဆောင်းဖြစ်နိုင်ရဲ့လားဒါမျိုးဖြစ်နိုင်ရဲ့လားလို့မေးကောင်းမေးကြလိမ့်မယ်ဖြစ်နိုင်တယ်ဆိုတာကိုဥပမာနဲ့ပေးထားတာရှိတယ်ပေါ့ကြည့်မက်ဆေ့ပေါ်လာတဲ့အခါမှာမက်ဆေ့သည်ဒုက္ခသစ္စာကိုပိုင်းခြား၍သိတယ်သိလိုက်ပြီသူကဘာဝနာပฏิဝေဒမက်ဆေ့ပေါ်လာတာနဲ့တပြိုင်နက်ဒုက္ခသစ္စာကိုပိုင်ပိုင်နဲ့နဲ့သိလိုက်တယ်သမုဒယသစ္စာကိုဖယ်ရှားလိုက်တယ်និရောဓသစ္စာကိုမျက်မှောက်ပြုလိုက်တယ်မေဃသစ္စာပွားပြီးသားဖြစ်သွားတယ်ဟောမက်ဆေ့ပေါ်လိုက်တာနဲ့တပြိုင်နက်ဒီအချက်၄ချက်ဟာတပြိုင်နက်ဖြစ်တယ်ဖျောင်းနိုင်မီလေးထွန်းလိုက်တာနဲ့တပြိုင်နက်ကြည့်မီးတောက်ကလေးလင်းလာတာနဲ့တပြိုင်နက်အမှောင်ပြောင်းသွားတယ်စီကိုလည်းမီးကြောင်မလို့အတိုင်းအတာတစ်ခုရစီခန်းသွားတယ်နော်နောက်ပြီးတော့မီးစာလေးလည်းတိုးသွားတယ်တပြိုင်နက်ဖြစ်တဲ့ကိစ္စတွေကိုပြောတာနော်အလင်းကိုလည်းဆောင်းလိုက်တယ်အမှောင်ကိုလည်းဖြောင်းလိုက်တယ်မီးစာကိုလည်းပဲတိုးတောင်းစေတယ်စီကိုလည်းခန်းစေတယ်ဒီအချက်၄ချက်ဟာတပြိုင်နက်ဖြစ်တယ်လို့ပဲမက်ဆေ့ပေါ်လိုက်တာနဲ့တပြိုင်နက်သစ္စာ၄ချက်ကိုတပြိုင်နက်သိတယ်လို့ဒီလိုပြောဒါဝိပဿနာကျင့်စဉ်ကိုတကယ့်ကိုမြတ်စွာဘုရားကအချင်းချုပ်အမတန်ဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကိုအချင်းလေးတွင်ဟောပြနောက်ပိုင်းကျတော့ဒီလောက်လေးဟောရုံနဲ့နားမလည်လို့နဲ့တူတယ်ပို့ပြီးတော့ချဲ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 ့ပြီးတော့ဝိပဿနာကျင့်စဉ်တွေကိုဟောလာရတယ်ပေါ့စဉ်းစားကြည့်လေတရားဓမ္မကိုရှင်ကုန်တညာပထမဆုံးသူများတဲ့အရင်သောတပန်ဖြစ်ရတဲ့ဆိုညာအထက်ဆုံးပုဂ္ဂိုလ်လို့ပြောရမှာပေါ့သို့တော်လည်းပဲရှင်သာရိပုတ္တရာရဲ့ညာကိုမိမလားလို့ဆိုတော့ရှင်သာရိပုတ္တရာကသူကတာဝကပါရမီညာနေရာမှာတော့ရှင်သာရိပုတ္တရာကတာတာပေါ့သို့တော်သစ္စာလေးပါးကိုပထမဆုံးသိတဲ့ပုဂ္ဂိုလ်အနေနဲ့တော့ရှင်ကုန်တညာကတာတယ်လို့ပြောရမှာပေါ့ရှင်သာရှင်ကုဏ္ဏညာတိတဲ့နေရာအက္ခတဝကပါရမီသူကမပါဘူးအက္ခတဝကအဆင့်မျိုးတော့မဟုတ်ဘူးသို့တော်သစ္စာလေးပါးကိုသူအရင်ဆုံးတိတယ်ဒီလိုပြောရမယ်ဟုတ်ကဲ့
kami tu saliva aku kulu senjia laida. Di lo senjia le semua we senkonenya tada bang cede lo yusayam. Tapi saja dia agak masungai bu tu saliva aku biasa biasa senjia ni dah ada wibadna lengan seni dekuk senjia ni dah we. Pire kama naga bahasa senjia dong so biasa biasa. Dilo tiri adi diha, tu mesti kita desen jalan ngabiora mahupun ngagoran tiri sura sebilo, koko rai letu topok jalanila. Tanya mulu, tangkap bni dan dokan ria desa, oh, idan dokan ria desa di me bekerui, pobe nanu du de du dami du sakon udabari nyana udabari pinya udabari wesa udabari aloko udabari. Dah dokha lu, kena dong apa juga deh, no? Sadi bi dokha, serabi dokho, serabi dokha sura. Eri dokha ni sura hari ni pada bing, apa tu sih ama tentara mau pula, no? Pobe nanu du de du dami du, apa tu sih ama macam ke bubu? Macam ke bubu sah, apa tu sih ama tentara mau bu? Kebanyakan turun biru tiri, tiri ni pola kere, ku dregu senjata. Tadi apa yang beliau mesuruhkan? Aku naupain sabai dia, bahawa beliau dah langsung. Besar lagi dia tu bawa yangji musi orang apa yang cedah sura. Yang beliau dah mahu hari cedih di cedih uti lo apa yang lo cedah lo beliau, no? Mama adinya duji ya beliau sura di cedih uti ngadi lo beliau. Tadi kamu nampak di toka desa ni pada beliau. Idan toka ria desa di mei pekawi. Daha dukha, riyadisabhyate dukha lu. Maya, atinyanyiya pshapolare. Padusi yama majabu gare. Dite yadama, tuchare de yadama aboma. Nama, pinyam yasi di, atinyanyi, leyaoni, pola gare lu, dilu biora, no? Dabi dukha u, dukha lu, diyo ne, pita lalu so, ma pita lu. Eri dukha ha, balawa rale sura uleti. Tajamu, tangkho panidhan dukha riyadisam, prinyayan di me pekhoi, dilula. Prinyaya sura, dukha disa sura, pheshaya me yamogu, duriga dukha suluje, he malojan usohiro, phebhich. Dukha sura, phelumiyavu, paro, dukha mandi onjosabu velure. Dukha mandi onjosabu. Prinya sura, paimai nai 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 niti raha. Paimai nai nai mati devu solution. Ko tita lao niwe yaomai, paimai nai nai niti ma. Diga, dhokha disao tira lupyo ama, no? Tentalo tira, diga, tawana pati vairam yata apshete po. Dhokha disao jaom piyosa solution, tentare daino piyota mawe. Dame, eri eti nyo solura maho bhoore. Di dukha sura, bai mainan yang dia me disam yupi de. Di cegulai we ngaha, sen-sen lini, ngatema, nganyama, ngama, adinya ni di cipol lage bule. Betul si ama majabu we ne cipol lage de. Dan kau bani dan dukha ria disam, perinya dan di mebekui. Si dukha sura balai lu dira disanya. Eri dukha ne pada bi bahalawa me lu tira kaisanya. Payakurai ini ne, lawa me kaisau, malawa devu solusin, alawa tanah me pilih mama, bi devu boh. Poiro deruha, alawa, peramasu tanah me, no? Ma bi devu. Puru seni ye alawa, bi de lu biolumia. Kajamu lu, kesura bare, jayen tira, lujaro jayen tira, so. Tira doa aloka mabiyu. Aloka mabiyu. Cinya sabiyaka. Dukha hu pancha tira aloka ngalok bibi. Prinyatam pancha tira doa bi. Dukha ne padalalu. Tisa sura gula tira tisa nya. Palawa me sura loya me kaisa gula tira kaisa nya. Prinyatam sura lop bibi malawa devu sura ne padabi. Lop bibi lo tira kata nya. Oh, dukha desa ne pada biro. Dinyan domyu.
Pedu siya ma ma jabu bene, yasabia ya kere. Every time a chanetisari will let her be up. Idan doka, ria disan. Idan doka the murio, ria disan di me bake away. Bobby, nano do de do dame do. Doka the muria disan, so rale, ma jabu bene, ku dinyan ipipolare. Dan company dan, doka the muria, ria disan. Paha daban di me bake away. Doka the muria, so ra. Peshabiame. A jambu pelaima, a juya mago. Eri, tamuria disa sura, pesha piame, disa pide sura uletide. Dan company dan, doka the muria, ria disa, pahina di me bewe, nava pesha bibi, machido. Ah, di maleme don't jep, eh? Doka the muria sura, balu sura dide, disanya. Paloa me sura tire, pahadaba sura utira, kaisanya. Pedivi lutira, kedanya. Erinyan tu tomio, miasavyatanama, pipira pietaviso. Toka ne padelule, pibi so me, toka the muria ne padelule, pibi so me, tilupiora, no? Onoraka. Idan kobana, bakery, doka niroro, ria this and. Idan doka, ria, doka niroro, ria disandi me bakery, bobby, nano do de do damidu. Or doka niroda asore, diagule, shirunga majabu vene, adinyan if you lagere. Dan kobanida, doka niroda, ria disa. This he got the bandi me bakery. Yamob you ame, sura. Go die, twishida, pure, no? เนี่ยมาปิゅเด้ตุนญาเปาะลุจาพี่รอลักขันยงจีอะดาบ่ฮู้โกไดเนี่ยมาปิゅเด้ติสิกัตตะบะโกไดอติญญะเนี่ยตรีศีดาติสิกัตโดกะนิโรธะโซราปัญจติยะเมหาแลบ่ฮู้เปยะเมหาแลบ่ฮู้โกไดติสิอ๋องลงอะเมหาผิดเด้อ๋อนอกตะคู่อ่ะตันขอปณีดันดุขะนิโรธันอริยะติสสัง ติสิกตันติเมเบกวยลุติณาตุลุบีตวบีลุดีมาแล้วเวดุขะนิโรธะโกตีราติสัญญะลุเอาแม่อลุโกตีรากะกิสัญญะลุบีบีลุตีรากะกตัญญะอ๋อต้องอยู่ต้องอยู่ดีอติญญะนี่เนี่ยปัตตะบีဖြစ်ပေါ်လာတယ်။နောက်ဆုံးဖြစ်တဲ့မေဃဒေသနဲ့ပတ်သက်ပြီးတော့လည်းပဲ อิทังดุขะนิโรธกามินีปฏิปทาอริยะทิสสันติเมเบกขเวปุพเพอนันตุติเตตุธัมเมตุสัคขังอุดัปปาติจิติมาแล้วเวดุขะนิโรธกามินีดุขะนิโรธาตุยောက်เสดัดเดอัจฉินสรดาเวสรมะจาปุเวเนกามาอติญญะนี่ဖြစ်ပေါ်လာခဲ့တယ်ဒါကဒုက္ခนิโรธရှိသည်မြတ်ပိုင်ပိုင်နိုင်နိုင်သိတယ်လို့ပြောတာ ဒုက္ခนิโรธกามินีปฏิปทาถ้าอกုံลงมั้ยตะชาโหไล่ษาเสียไม่รู้ไม่ရှိဘူးตะชามาเนาะดีจิตหาปิปิสงเนี่ยจิตมั้ยดีแต่นอกไม่ရှိတော့ဘူးလို့ပြောတာအဲ့ဒီဒုက္ခนิโรธกามินีปฏิปทาဘာလို့อ่ะမလဲလို့အလိုသဘောနဲ့သိတာကြတော့တန်ခေါပဏိတံဒုက္ခนิโรธกามินีปฏิปทาอริยะทิสสังဘာဝေတ္တပံတိမေဖိတ်ခဝေ ကုသနာမှာဖြစ်เสียရမယ်ပွားเสียရမယ်ဖြစ်တယ်ဆိုတာအစတင်ဖြစ်ဖို့ရအရေးကြီးတယ်ပွားတယ်ဆိုတာအထပ်ထပ်ဖြစ်တာပြောတယ်ဘုရားမဖြစ်အောင်လုပ်ရမယ်ဖြစ်ပြီးရင်အထပ်ထပ်ဖြစ်အောင်လုပ်ရမယ်လို့ဆုံးလို့နောက်ဆုံးကြတော့တန်ခေါပဏိတံဒုက္ခนิโรธกามินีปฏิปทาอริยะทิสสังဘာဝိတံတိမေဘိကခဝေဟောပွားပြီးပြီအကုန်လုံးလုပ်ပြီးပြီဒီမှာလည်းပဲ ဒုက္ခนิโรธกามินีปฏิปทาကိုပြည့်ပြည့်စုံသိတာကသစ္စာညာဘာလို့ရမယ်လို့သိတာကကိစ္ဆာညာလုတ်ပြီးပြီလို့သိတာကကတညာလို့ဆိုသစ္စာ၄ပါးမှာဟောဒီညာ၃မျိုး၃မျိုးစီဆိုလေးခုကိုသုံးနဲ့မြောက်တဲ့အခါကျတော့ဘယ်လောက်ဖြစ်သွားလဲစနစ်ဖြစ်သွားတယ်အဲ့ဒီမှာမြတ်စွာဘုရားဏီကုန်းအနေနဲ့ပြောလိုက်တာနော် ဣမေတုစတုတုရိယသစ္စေတုဧဝံတိပရိဝတ္တံဒွါရတကာရတိပရိဝတ္တအစာ၃မျိုး၃မျိုးလေ
Kaisanyan, Tisanyan, Kaisanyan, Kadanyan, Ditomyo. Ditomyo. Tisadavadavama. Umame daha doka, gome, tibian doka, suram shibu. Doka tisan, nebada vidira. Doka tisa, mansura dave. Eri doka tisasura, panchati yame, yabjede, Kaisanyan. Eri doka tisasura, ma panchati bibi lodira, Kadanyan, or tipriwoda. Eri tipri woda, legu sire kajaro, a chenya, a bia descendant nepa. Eri lo tisa levane badevi, pibi so ne, yatabuda, nyana radana, mamangangandire, nya, mieni, meshi, dedemia kalabalo. Nga, payapje de lo, tuchare, dinya, yu, yavi lo, majenya devu, tati lo, nga, yare lo, piora, pisawagiri, nigo chota, li. Pisawagiri, a gorma pia. จั่วละได้เฉยมาเฮ้ลาบีกรรมฐานแล้วไม่ทุ้ดออูช่องตั้วนี่เด้บามาแล้วเตียรุยามาหมอบผู้โซบิ้วไม่ยุ่งยากอูเลยตรุอ่ะเอ้อเจ้ามาลุญัสสาพยาก็ดิจิ้นเซ็นตะคู่ปฐมเมนูอนุยอกะฤดูไม่ไล่เนี่ยงาโลเตียรุเตียญะยาจินอนุยอกะ 2 မျိုးไม่ไล่เนี่ยแล้วว่ามา ชาวมาบริบราลันบะลูชอกโซราติสสาลีบาเนี่ยရှင်းပြပြီးပြီးတဲ့အခါကျတော့ငါဒီနီးเนี่ยရှောက်ခဲ့လို့ဓာရီတိတာဓာရီတိလို့ငါဖျားလို့ခြင်းညာတာလို့ဒါတပည့်ဆက်ကြရဲ့ပါစဖက်တစ်ချုံကုံသုံးတိုင်းခြင်းဒီတိုင်းမဲ့မြင်ရမယ်နံပါတ်1ကမလိုက်ရမယ်အနုယောကနှစ်မျိုးနံပါတ်3ကချမှတ်ပေးထားတယ်မေစီမှာပရိပရာလမ်းကြောင်းနံပါတ်4ကဘလို့ရှောက်တယ်ဆိုတော့ရှောက်လမ်းပုံနံပါတ်5ကျတော့အဲ့ဒီတိုင်ရှောက
ဆိုတာကိုကျင့်ကြတာအဲ့လိုကျင့်ကြပြီးတဲ့အခါမှာနောက်ဆုံးမှာမြတ်စွာဘုရားဟောတယ်လေအယမန္တိမာဇာတိနတ္ထိဒါနိပုဏ္ဏဘောခိနာဇာတိဘုဒ္ဓိတံဗြဟ္မစရိယနာပရံအိတ္တထနော်အယမန္တိမာဇာတိနတ္ထိဒါနိပုဏ္ဏဘောဒီဘဝဟာငါအတွက်နောက်ဆုံးပဲနော်အန္တိမာဇာတိနောက်ဆုံးဘဝပဲ နတ္ထိဒါနိပုဏ္ဏဘောငါအတွက်နောက်ဘဝသစ္စာမရှိတော့ဘူးဆိုတာကိုတိတိလင်းလင်းမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောကြားလိုက်တယ်အဲ့လိုရှင်းလင်းဟောကြားလိုက်တဲ့ဒီဓမ္မစကြာတရားတော်ဟာဂါထာပါဏဖွဲ့ထားတာမပါသေးတဲ့ကြောင့်ဝေယကရဏလို့ခေါ်တယ်ဝေယကရဏဆိုတာစကပြေနဲ့တင်ဟောတာရှင်းလင်းတာဣမတမေစပဏဝေယကရဏတမေဘိညာမာနေ အာသမတော်ကုဋေညတ္တဝိရဇံဝိဒမလဓမ္မစက္ခုံဥဒ္ဒပါတိယံကိဉ္စိသမုဒိယဓမ္မံသဗ္ဗန္တံနိရောဓဓမ္မံအဲ့တော့ဒီနေရာမှာဓမ္မစက္ကြာတရားဟောပြီးတဲ့အဆုံးမှာရှင်ကုဋေညကဒီဓမ္မစက္ခုရသွားတယ်လို့ပြောတာမဟုတ်ဘူးဣမတမေစပ္ပနဝေယကရဏတမေဘိညာမာနေဆိုဓမ္မစက္ကြာတရား အခုဝေယကရဏဆိုတဲ့ဒီတစ္ဆဒေသနာကိုရှင်းပြနေတုံးရှင်ကုဋေညဟာဓမ္မစက္ခုရလာတယ်လို့ဆိုတော့ဒီနေ့ဓမ္မပဒရီမှာကြည့်ရင်ဒေသနာဝတ္တနေဒေသနာတော်ဤအဆုံး၌လို့ဒီလိုပြောတာเนาะအခုဒီနေ့အမှာဒေသနာဝတ္တနေလို့ဆုံးတာပြောတာမဟုတ်သည့်အတွက်ကြောင့်ရှင်ကုဋေညဟာဓမ္မစက္ကြာတရားနာရင်ဒီတုတ်တံမပြီးဆုံးခင်ပဲသူကတောတပံဖြစ်သွားတယ်လို့ပြောလို့ရတယ်ပေါ့ ဘာဖြစ်လို့တော့ဆိုဗိညာမာနေဒီတရားဟောနေတုံးတဲ့ဣမတ္တမေသဗ္ဗနာဝေယကရဏတမေပညာမာနေဟောဒီဓမ္မစကြာတရားကိုဟောနေတုံးရှင်ကုဋေညရဲ့တဏ္ဍမှာဓမ္မစက္ခုဟာဖြစ်လာတယ်တရားအမြင်မျက်စိပေါ်လာတယ်အဲ့တော့ဓမ္မစက္ခုဆိုတာတခါတခါကျတော့သောတပတ္တိမေသောတပတ္တိဖို့ရည်ညွှန်းတယ်တခါတခါကျတော့သကာရကမိမေ အနာဂါမိမဲ့ကိုရည်ညွှန်းတယ်ပေါ့ဓမ္မစကုဆိုတာတရားမျက်စိပဲပေါ့တရားနဲ့ပတ်သက်လာတဲ့မျက်စိဟောအိုင်းဖော်ဓမ္မလို့ပြန်ပြန်ပေါ့တရားပေါ်မှာတရားအတွက်မျက်စိတရားကိုမြင်တဲ့မျက်စိအိုင်းအွန်ဓမ္မတရားကိုမြင်တဲ့မျက်စိအဲ့ဒီတရားကိုမြင်တဲ့မျက်စိဆိုတာ တခြားမဟုတ်ဘူးသောတပတ္တိမေသက္ကာရဂါမိမေအနာဂါမိမေမဲ့လေးပါးကိုပဲရည်ညွှန်းပြောတယ်ဒီနေရာမှာကျတော့
Sing kuni nyatanama pshita jaro dhamma sekuwa toda badi mepe kao. Toda badi menyangu solure. Erilu pshipo chinya jaro banebya aruso. Yang gengsi temuria dhamman tabantan niroda dhammane. Dhamma seku pshita suraniyama pepong pshita le pshipong pshiniwa. Tungwa shishin linlin yidu bopapdwara bale soe. Chichin the boshi de yam manam yaha, chochin the boshi lave. Chichin the bom mashi wusu in, chochin the bom mashi wusu de tebe, piana yat, bom. I don't neighbor go dire so red niyama, neighbor ha, chichin the boshi da mahopu. So the le, chichin the boshi de diari ha, chochin the boshi de so that we better than yan net. The case are option. Think of that diary at the Wawadia. Think of that diary, ha? Pit that dead the washi. Pit that dead the washi, the dredge, choke that dead the washi. No? Pitlada, manamia, choya, ma, pit. Ella think of that the warrior at the bobby. Eddie think of that the war, think of that diary at the bobo, the diary at Kesa. Dredge, we machine and by main charger, told you, deep beat it so much, neighbor, your mobu name, pit the hojo. Diniyama, Damasaku, don't have any met Pitta Suraha. See, Pitta, Pitta de the Voshi de Wawadia, Manamia, Choked at the Voshi Rabe, Nevan Jaro, Pitta de the War Machine, the Dragon, Choked at the War Machine, Wu, so that Debeha, Bimanwaula. Eh, Dajamulu, Damasaku, Pipolabo, so there. Eddie, the Wawadia, who Yinyon Biro, Pioris Harakupo, no? ก็มีเชิงก้นเนี่ยตอนเดิมผิดตัวเนี่ยแต่พระเจ้าจะเดียร์ฮ้อนี่เรานายยังไงในปีนั้นตอนเดิมผิดตัวเอริลูยศวิญญาณเลยเดียร์ก็ส่งตาไหลไปส่งตาไหลเลยข้าเจ้าเราเนาะเสด็จผิดทางเดียร์ก็ทุบย้อนเสียมลูกเราเนาะเสด็จมาทุบชาจะเลี้ยงยี่รีบอลาราเราเสด็จเอาลัดตะตองกับบ้าตะลุกตัวเราเดียร์ก็เรื่องคำว่าทุบชาเลยเฉลี่ยรีบอลาเลยบ่ อะไรมาเนี่ยสอบเนี่ยทำไมเสียใจเดียวเขาเลยลูกยิ่งจะมาชี้เรื่องนั่นดีกันในวีโร่เนี่ยสอบเนี่ยเขาเลยเด็ดเดียวไปดูมาไม่ไปเช่นไหนมูเด็ดดูเรื่องมันก้าวหน้าดีจะมาเรื่องไปดูมาไม่ไปเช่นไหนมูไปดูมามหันดาไหนมูมหันดาไหนมูสิอาทิตย์สั่งเลี้ยวสุรามหูกรอดิสารว่าปูนี่เด็ดต้องมาส่วนลงเราเดือดลูกเยอะเสียจำไม่ชีว ถ้าบอกที่สั่งเลี้ยวสระมาที่ส่งเลี้ยวนั่งทางอาวาระคู่เที่ยวมาลุดีลูกไปเช็คบีโร่หันด้านไหนเนี่ยบอกกูเดี๋ยวมันไม่ใช่หรอกอาโนฮะบีบีส่งตรงเชื่อลูกอับดีวุฒิยังน้องยศสอบยาเย่ดีดีดนานยานอยู่ไปเช็คบีโร่หันด้านไหนไม่บอกกูเราว่าไม่ใช่กูผมไม่ส่งนั่นเองอาซาบีโร่เจนยาไลด้ายศสอบยาอิดีเบดนาดอมา ธรรมะสังฆาสุเรติธนัญญาโนยิ่งสัตย์ดิมพิเศษไล่บีสุเรติเรหะโหลีเดจอบเชิดตัววิสัจจาวลากรีสัจจาวลาตะต้องที่องยักขับอีรตัวเรนุสุลุลารุขอไล่เดอตานีฮะดงฮีตัวราเลพเชนัยเนี่ยบอกเนาะเอริลูกบาลองราจีตะคู่ลงฮะธรรมะสัจจาเดียโหไล่เดโหไล่เดสุเรติเดียดังโหไล่เดยัสสัพยาตะเก่งกรมยะ ธรรมะสังฆาอุปเชษีไล่บีพยายามเชิดตัวยาวบีดาวอารมณ์มีอะไรในใจอะไรแต่ยานาบุมีอะไรในใจอะกูใช่ไหมพี่ว่าตัวดีด้วยเจ้าอารมณ์นั่นดีฮะวันวันบีดอตัดหามันเอาดาวเวดงช่วยเจ้าจ้าดีสิครับเนาะพยายามจะไปเสียใจเดียวเขาไล่บีเดียรู้เดียวอู้ก็เขาไล่บีสุดเลยตั้งยี่ห้อช่วยเจ้าเลยตั้งเสียใจว่าตัดต้องยักขับบีดอเปลี่ยนหน้าตัวเลย ทุกชาติเลี้ยงยี่ดีพิบบอลาบีโร่กบามีจีอาเนตองฮีบีโร่ตัวเนี่ยเอริใช่ไหมยศสอบยาตะเก่งกรมยังก็ที่ไล่เด็กเข้ามาเป็นสาวเอกิงหาบาร์เรมาเชิงก้นเดียร์ยี่อาตัวบ่าวตัววิสุระตอนเดบัดีธรรมะสักคุยยาตัววิสุระเชิงก้นเดียร์ยี่ตัวบ่าวตัววิจันเนบุกุริกาตัวบ่าวเราบ่าวเดียมาพิสุงเนื้อบ่าวเชิงก้นเดียร์ตัวบ่าวตัวพิบีสุงสุงตัวบ่าวเดบ่าว ถ้าจะว่ามีสัพยาอินยาดีวดะโบกุนติโยอินยาดีวดะโบกุนติโยเนี่ย
เวทัจจะเตียหอบิรอเอ้กุณฑิญญะเตียเอาดอนาเลตวาบิกว่ากุณฑิญญะตบอบอกตวาบิทีนี้เปล่าได้สกาเนาะครับก็ครับกุณฑิญญะอี้ดอตบอบอกตวาบิกุณฑิญญะตบอบอกตวาบิบาเปล่าได้หาตุตะแกกูปอบอกย่อผิดตวาบิลูกยัสสาพยาก็จ้วยจ่อไล่เดเอริจ้วยจ่อตังกูอาจารย์ปิ๊บิรอกุณฑิญญะสุเรอมีนามะเยชื่อกะอัญญาติกุณฑิญญะลูกทีนี้ปรมาสงฆ์ตีล่ะบ่ โซโลราอัญญาติปดาบอกุณฑิญโญสุราเอ้กุณฑิญญะก็တော့ปรมาสงฆ์ตีทวาบีงาฮ้อได้เตียปรมาสงฆ์ตูน้าแลทวาบีอสะสงฆ์น้าแลได้ปกโกหมดคงปิ๊ดาปอดาจันเนปกโกเรียน้าไม่แลได้วูน้าไม่แลได้ลูกเมษสอพยาก็น้องเอติมาทัดศีลทัดศีลทัดศีลวาสุลาบีเนญามาเตียฮ้อนี่ดาวาสุลาบีจองเตเยเนเยตองเยเนาะ ปิสาวกิริยาอเส้นเสร็จตัตตวันဖြစ်သွားကြတယ်နောက်ဆုံးဝါဆိုလာပြီကျော်9ရက်နေ့ရောက်တဲ့အခါကျတော့မှအနတ္တလက္ခဏာတုတ်ကိုဟောလိုက်တော့အလုံးဟာယာနာဖြစ်သွားတယ်ပေါ့ပါပါပါအဲ့တော့ပိစာဝကိရိတောင်မှပဲကြည့်ဒုတိယကြလို့ရှင်ဗတ္တိယတို့ဝပ္ပတို့ဗတ္တိယတို့နောက်မဟာနန်တို့အသစီတို့ဇန်နဲ့နှစ်ပါးစီဟာနှစ်ပါးစီနှစ်ပါးစီဒီလိုရှင်းလင်းဟောကြားပြီးမှသူတို့ကသဘောပေါက်လာကြတယ် အဆုံးတော်တော်ဘာဖြစ်လာကြတယ်လို့ဒီလိုဆိုလိုတာเนาะအေးဒါကြောင့်မလို့သစ္စာဒေသနာဓမ္မစကြာဒီမြတ်စွာဘုရားဟောကြတော်မူခဲ့တဲ့ဒီသစ္စာဒေသနာနောက်ထပ်ဘယ်နေရာမှာပဲဟောဟောဒီသစ္စာ၄ပါးပဲမဂ္ဂင်၈ပါးကလည်းဘယ်နေရာမှာပဲဟောဟောမဂ္ဂင်၈ပါးပဲဒီမရှိမှာပဋိပဒါနဲ့မှန်ကန်တဲ့ချင်းစဉ်တစ်ခုကို ရှင်ကုန်ဒိညာဟုချပြခဲ့သလိုနောက်ဆုံးမြတ်စွာဘုရားက၄၅ဝါဖျားဖြစ်တဲ့လက်လက်တရားဟောလို့တတ်တော်ရှိစေပြည့်တဲ့အခါပြိဋိဘံစံတော်မူမဲ့နေမှာလည်းပဲဗတ္တိသူပ္ပတ္တပြပိုက်ကြီးကိုရှင်းပြလိုက်တာလေဒီမဂ္ဂင်၈ပါးပဲအဲ့ဒီမှာမြတ်စွာဘုရားကမဂ္ဂင်၈ပါးမရှိဘူးဆိုရင်သောတပန်လည်းမဖြစ်နိုင်ဘူးတဂါရဂံလည်းမဖြစ်နိုင်ဘူးအနာဂံလည်းမဖြစ်နိုင်ဘူး ယဟန္တာလည်းမဖြစ်နိုင်ဘူးမဂ္ဂင်၈ပါးအကျင့်ကလွဲလို့တခြားနည်းလမ်းမရှိဘူးဆိုတာတိတိလင်းလင်းနောက်ဆုံးအကျိန်မှာလည်းပဲမိန့်ကြားသွားတယ်တဲ့ဒါကြောင့်မို့ဘုန်းကြီးတို့တွေဘုရားမြတ်စွာသာသနာတော်ပွင့်လင်းပြီးတော့မဂ္ဂင်၈ပါးအကျင့်တရားမှန်ကန်တဲ့ချင်းစဉ်ကြီးတခုရှိနေသေးတဲ့အတွက်ကြောင့်မိမိတို့အတိုင်းအတာအလျောက်ဒီဘဝမှာကြွတန်းဝင်နေတဲ့ပုဂ္ဂိုလ်တွေဟာဒီလမ်းစဉ်ကန
Parami Pichin Dere, Suji Pane, Sure Boguri, Jarole, Suji Panya Omo, no? Suji Mabana Udi Wawe, Chinene, Solution, Chuin Jum, Majuin, Nawara, Dicha Jumamo. Diva Josa Lucian, Nawamara, Dicha Nidon, Majosa de Venedua, Parami Mabade Usovira, Aini Lucian, Nawale, Set E Uma, Webo. Dajamolo. This are the number such as the Yao Poyo Linya Dine, Shinlin Hojara, Diganimaro, Digon Chok, Abita Babi, Tajamo Diajik, Tandiduka, Nevan, Nalu Sure, and Yain Jaku, Yamo Pujama, Pete, Lok Yonji, V, Jinja, and Joko, Atun, Nainja, Vase Gondri. Kemita Boya Tadawa Miaswa, Kriyangwa. Channa Javadi Midaye Jam Tongap Sham Yinyan Javadi Peshi Jamma Sichanna Luya Sandap Jivadi Tamodaram be wait the one, not without the way, the muhada.
Asaramara didibao nivanam yandu taro. Tamodaran lovadota moase daugimjo jidiasego. Piwaitava wanda shimbya taujaya najaya gondoja. Vidadavi pusanya naugileda sayada hudamyarudi. Tamuveda penja bedwin jimatina gedu kinsin lumjo bimaya om bebjo agoni. Hondu sinse mendwe psija vase gondari. Asara mara ojin le kwa na jin le kinti jin le shinta do. Diribao ginidao bukha denki yaya se psibeta do. Nevana neva huko imurodo. Taro dea chicken se gong winya durozim yadu di. Yandu parami asinsim yin le mire. Malim bonde sayo do muja vase gondadi.